ไม่พูดหรอกจ้าเลยเด็กพูดหรือไม่ကဲလိုက်ကလေးနောက်ကျသွားတယ်ကြာ။ဒါကောင်းတဲ့ဘွယ်လာပြီကြာ။ကျောင်းဆရာကျောင်းဆရာတကူပဲလေး။ဖိုက်ဖိုးပါအမကမကညှိလာပါဗျဖိုက်ဖိုးပါはい、ほーばーん。ほー、快ばや。さべ、チェイマーね、な。ちゃんせやね、レグベリーば。で、僕は、ぬて、ちゃんな。あおる、あおかんばや。ဖိုက်ဖိုးပါဖိုက်ဖိုးပါဘလော့ဘလော့တယ်ဖိုက်ဖိုးပါကျောင်းသားဘတ်ချင်းတစ်လုံးရသွားပါပြီဗျကျောင်းသားဘတ်ချင်းတစ်လုံးရသွားပါပြီဗျနော်ဖိုက်ဖိုးပါမဟုတ်ကြည့်လို့ရမဟုတ်ကျွန်တော်ကအောင်ပါပေါ်မှာရဗတ်လိုက်ခိုးလိုက်ဗတ်လိုက်ခိုးလိုက်နဲ့7ခိုးပါဗတ်လိုက်ထိုးလိုက်ဗတ်လိုက်ထိုးလိုက်ပါဗျဗတ်ထိုးလေးပါဗျဘိုးထက်ပါဘိုးထက်ပါဒီကောင်နဲ့တို့ငိုင်းပေးတဲ့လားမဟုတ်ဘူးဟောတက်တက်ပါဘိုး7မှာ3မှတ်ခွာသွားပါတယ်နော်7ပေါက်တယ်ဗျာတော်တယ်ဥမောင်းခါနာနေပါလေဗျစေးနေလေးပါလေပြေးကြပါစေးကြည့်ကြပြန်စေးယူသွားလိုက်ပါဗျစေးပေးပါဦးဗျာဘာလာလာတောင်းနေညာဘာလာလာတောင်းနေဖိုက်တာတွေပါနော်ဘကင်ကမ်းမလားခရုကမ်းမလားဖွားပေါ့မလားချင်းဝိဒါမမလို့စေစုံမင်းသားတွေစေစုံမင်းသားတွေနော်ဒါကျွန်တော်ငငယ်အတိုင်းပါပဲဗျကဲဘိုးချိုးဘွားလာမယ်ဘိုးချိုးဘွားနဲ့တွေ့သွားပြီနော်ဒုံးကြီးခရိုတွေနဲ့မိုးချိုးဘွားနဲ့တွေ့နေပါပြီနော်ကောင်းပါလေဗျဘယ်တော်လေးပါပဲတော့ညာကန်ဘိုးဘကဘယ်ဆယ်ပါဗျဟောဘိုးကကျောမကလည်းလောရသမြောက်တဲ့ပွဲလေးကြည်ရတယ်လို့တန်တယ်ဗျာကောင်းမြန်ပါပြီဟောကောင်းလိုက်တာဗျတွေ့သွားပြီတွေ့သွားပြီတွေ့သွားပြီထိုးချင်းလည်းကောင်းတယ်ဆယ်ချင်းလည်းကောင်းတယ်ဘိုး7မှာအမှတ်ကတော့3မှတ်กว่าနေတယ်နော်ဖို့7မှာကောင်းပါလေဗျာသတ္တရရပါပဲเนาะကျွန်တော်ကျွန်တော်ဟိုက်တာเนาะဒီဖုန်းနံပါတ်ကထောင်ချင်းဖာဘောထောင်ချင်းဆယ်ချင်းတော်တော်ကောင်းပါလေဗျာចောင်းသားပါเนาะចောင်းသားပါတော်တော်တိုးတက်လာပါလေဗျာចောင်းသားသာမင်းကိုသတ္တရရဖမ်းနေဗျာအဲ့ဒီစီဒါကဒီဘက်ဒီဘက်ကဟိုဘက်ဆိုရင်6ဘက်လောက်တော့ပါတက်တယ်ဟိုကောမတ်တင်တက်ဘူးပြည့်ကောင်းပါလေဗျာထောင်ချင်းစင်တကယ်ကောင်းပါလေဝီးလေ
7 4 吧。7 4吧。对，面面照照阿贝吧，别面面照照阿贝吧，阿罗汉喏，语言够塞这里吧？像说这里不比多少钱呢？这那配菜呢，啥都菜呢，给这一路马杀猪，阿猪猪多啦呢，叫尼姑里边，白菜呢，盐对吧？多少年阿罗呗？没有，老年了是吧？让阿贝吧，阿贝吧，让来没？就让那边，那边带着阿贝吧，别阿龙语言过去吧，喏。给阿龙，阿龙，谁不说？谁不说去？谁不说去？明个拉吧，明个拉吧。哎，破吧。哎，破吧，叫叫哪里？那这边店里吧，呀。白球吧嘞，用白球吧嘞，拿球吧。拿球吧。好嘛呀。球拿嘛。球拿嘛。家里三分投吧没？好嘛的呀！要对那个。姐，你，你是你弄里的新币吧？就那拿着捧着弄摸呢，毛个面。就那阿鲁摸完呢，等着来的，就那阿鲁吃家了别。摸完呢，我边边是比较刁嘛，没细胞别。那，那铺吧。铺那嘛呀，铺那嘛。铺那嘛，俺们管你吧嘞，在阿里啥的嘛？搞嘛嘞呀？啊，弄几把去？唐人的，不改过两句话的。来破吧，来写的老国家吧，我们叫第修图，第修图哪里对的边呢？来破吧，像你这家里可咋来的罗哩？你要叫你吧呢？破了吧，破了吧，来一些里的呢，阿伯家吧，我们家。来，破吧，搞嘛的呀？喏，交警说破啊，武警说不不跟。刚来的破瓦的，我就破瓦吧。我怎么不离不离？
ခဏပဲတင်းတယ်ခဏခဏခဏယူလာတော့ရမှာလားပေါက်ပါလေချုပ်ကလုံးပေါက်ပါလေဖိုက်လက်ပါချုပ်ကလုံးပေါက်ပါလေတိုင်းအောက်ပါကျွန်တော်ချုပ်ကလုံးပေါက်ပါလေနော်ဖိုက်လက်ပါလေဇာလိစပဲမှာလာဖိုက်ပါကောင်းပါလေဗျာနောက်ဟိုနှစ်ယောက်ကိုလည်းဘယ်စားမှမပေါက်တလို့ဖြစ်နေတယ်ဗျာတဲစားတယ်မှာဝေးပါလေဗျာဖိုက်လက်ပါဖိုက်လက်ပါကဲသုံးလုံးကန်ပြီသုံးလုံးကန်ပြီကန်သွားပါတယ်ဗျာနော်ရှေ့ချင်းကိုတဲကန်သွားတယ်ဗျာမသေးပါဗျာတို့ငသေးပါចောင်းသားစာပင်ပြောင်းထုတ်ပါတယ်လက်ဖိုက်ပါလက်ဖိုက်ပါပိုက်ထောက်တစ်လုံးပါသွားပြန်ပြီ1ဖိုက်ပါပိုက်ထောက်တစ်လုံးပါသွားပြန်ပြီဗျာစတမတ်5မှတ်ပါကောင်းပါရဲ့ဗျာအဲ့ဒါတိုးဖတ်ကျတော့ပါတော့တူးဖိုက်ပါဗျာသနမတ်ငားမတ်ဗျာအမတ်ကပွားနေပါပြီအမတ်ကတော့တော်တော်ပွားသွားပါပြီနော်ကျွန်တော်ကောမဒီလည်းမတက်ဘူးဗျာခေါင်းကပဲစုပ်လို့လားလိုင်းကပဲစုပ်လို့လားကောင်းနေဗျာတော်တော်ကောင်းတာဗျာစာပင်ကိုမဖမ်းချင်ဖမ်းချင်ဖမ်းနေတာကိုနော်ဘယ်လိုဖမ်းနေမှန်းကိုမသိဘူးဗျာကြောင်းသားပါဗျာနော်ဘယ်ချီကွန်းနဲ့တတရာလေးပဲဖမ်းနေတယ်ဗျာအောင်စင် good trouble ဘယ်သူ good sock ကောင်းနေပါတော့နော်အခုတည်းပဲပြီးရင်ကျွန်တော်တို့ဂျူနီယာပြိုင်ပွဲတဲ့ဘယ်တိုင်းဘယ်တိုင်းမှာဖြစ်ပါလဲဟုတ်ကဲ့ပါခင်ဗျကျေးဇူးတင်ပါတယ်ဗျာဒီနေ့တနားယူပြတာလားအခုဆိုရင်ကျွန်တော်တို့တော်တော်လေးကြောက်ကြနေပြီဟုတ်ပါပြီဗျာဒီနေ့ပြန်ရတဲ့ကျွန်တော်တို့ဂျူနီယာပွဲတဲ့လေးနဲ့ဆင်နေတာမှာဖြစ်ပါလိမ့်ကဲခုတော်တော်တော့52ပါလက်ကျိုးကျိုးသွားပြီဖုံးမမှန်ပြီးတာပဲဩအောင်နိုင်ရေခုတတိဇာလေးဘက်ကရာသေးလားမေးတုံးရှိသေးတယ်နော်ရသဗျာရသဗျာစစ်ဒူပါအမကလေးလည်းနားတော့မအောင်နော်6မှတ်12မှတ်ပါဗျကျေရညနေရှင်းချောင်းမှာရှိတယ်ဟုတ်ပါပြီဗျညနေရှင်းချောင်းမှာရှိပါမယ်မင်းမင်းကွာရဲ့ခိုင်ချင်းလိုက်လွန့်တိုင်းလိုက်လွန့်တိုင်းကိုပြီးတော့ဓပုတ်ရိုက်ပြပါမယ်။နော်။လိုက်လွန့်တိုင်းကကျွန်တော်ဗမာပြည်မှာကျွန်တော်တော်တဲ့ကိုင်းနဲ့လိုက်လွန့်တိုင်း။ပြီးတော့ဓပုတ်ရိုက်ပြမယ်ဗျ။
Sí, tú va. Ya le va a caer eso en lava, camia. Ya le va a caer eso en lava, camia. Ya no, open phone, pita, vale. Pele, por ahí, me tuve uno, hoque, tuya, mamá, ya. Wejen, wejen, fama, le. Wejen, wejen. Wejen. Ah, tidak ada jangan ni babi. Oh, siapa? Jono di bawah pun begum dia. Jono jaya, jaya berapa pun malu bawa dia. ไอ้ใจเนี่ยพนักไอ้ใจเนี่ยก็จะที่ว่าพี่ยังไปกูมาพี่จะที่นี่พูดว่าที่ว่าพี่ยังไล่กันนี่น้าว่าแบบนี้เนาะจ้องเสียจ้องเสียมันจะบอกอย่าจ้องเสียอะไรอย่างเงี้ยเนาะ จ้องเสียมันจะบอกอย่าเสียเรียมมาพิชามีเอาไหนเขาบาบีเอาไหนจุดเต็มมาเลยไปเลยยัยยัยโอเคจ้องดีราโกมีได้ปะจ้องดีเวอร์ปะยังไม่รู้ปะยังไม่รู้ดีเวอร์ปีละบาทปะ เอาไปมาชี้เลยเอาไปเดี๋ยวไปกูให้นายเลยเดี๋ยวเอาไปเดี๋ยวมาบล็อก สิเข้าป่าสิเข้าป่าสิเข้าป่านะจะเอาเสียใจมั้ย好，是吧？好，是吧？乖，是吧？乖，是吧？乖，是吧？ 是怪嘛？那个瓜娃娃一样呢，然后，然后下下来嘛，下来嘛抱抱一下，除了白来的，白来的，谁抱娃娃一样？没别多了吧？喏，没别多了吧？没别多了，咱们也没抱，没个别多，咋着？奶奶谁来着？家了不呀？
这四下里的熊大点嘛，有点。今天不知道四下里话六一八的你吧？今天不知道四下里话六一八的你吧？对吧？四下里话，该你了就拿来给你拿吧，有点喏。这都这么的。